ဒီယုံနဲ့ပြင်သေးရေတရွေဟာအရှေ့တရုတ်ပင်လယ်မှာပူရဲရေကြောင်းစီးလေးစင်းမှုတရက်ပြုလုပ်ခဲ့ပြီးတေမောစစ်စီးရေးနဲ့တန်တရားရှိသူတွေကိုဖမ်းဆီးရေးအတွက်အဓိကလေးစင်းမှုပြုလုပ်ခဲ့လို့သိရပါတယ်။ ပြင်သစ်ရေတဲ့ရဲ့လာဖာယက်အမျိုးအစားဖရီဂိတ်စစ်သည်မော်ဂိုးလ်ဘတ်အက်ဖ်712နဲ့တရုတ်ရေတဲ့ရဲ့ကျူကျိုးဖရီဂိတ်စစ်သည်မော်တို့ကအဲဒီစီးရေးလေးစင်းမှုမှာပါဝင်ပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။ ARCA-A-Lizzy-Mu-Go-Mo-Ya-Don-Zi-Ma-Sa-Din-Lo-Sang-Ge-Ra-Phi-Bi-Li-Zi-Yi-Si-Zi-Yi-Ya-Ti-Yong-Ne-Pin-Di-Yi-Da-Ha-Di-Mo-Ng-E-Ri-Si-Lo-Ga-La-Ga-No-Ye-Free-Gate-Si-Ti-Mo-Ri-Bo-A-Pi-An-Lan-Ti-Yau-Bi-Si-Si-Mu-Ri-Bi-Lo-Ya-Ma-Phi-Di-Lo-Le-Ti-Ya-Ba-Ri. အပြန်အလှန်အနေနဲ့တရုတ်ရေတပ်သားတွေကလည်းလင်းငယ်တစည်းကိုစီးပြီးတန်ရာဖြစ်ဖွယ်တင်မောတစည်းအတွင်ဖန်တီးထားတဲ့ကိုလ်ဘတ်စစ်တင်မောစီကိုဥတီသွားရောက်ကစုံစမ်းစစ်ဆေးမှုတွေပြုလုပ်တဲ့လေ့ကျင့်ရေးအစီအစဉ်ကိုလှုပ်ဆောင်ခဲ့ပါတယ်။ပြင်သစ်ဖရီဂိတ်စစ်တင်မောကြီးကိုလ်ဘတ်ဟာတရုတ်နဲ့ပြင်သစ်နိုင်ငံတို့ရဲ့စစ်ရေးလေ့ကျင့်မှုမစတင်မီအီဘီလာ27ရက်နေ့ကကိုရီးယား